အားလုံးပဲမင်္ဂလာပါအခုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်အဲ့တော့ဒီမှာဆိုရင်တော့ကျွန်တော်တို့ကနော် general ledger တွေထားပါကျွန်တော်တို့ final report တွေကျွန်တော်တို့ format တွေတော့ပြီးသွားပြီဒါပေမဲ့ဘာတစ်ခုကြံသေးလဲဆိုတော့နော်ကျွန်တော်တို့ cash book ကနော် cash book သမားတွေ petty cash သမားတွေအတွက်သူတို့ရဲ့ transaction တွေနဲ့ပတ်သက်ပြီးသူတို့ report တွေကြည့်လို့မရသေးဘူးအဲ့တော့သူတို့ကလည်း report ကြည့်ဖို့လိုသေးတယ်အဲ့တော့ကျွန်တော် cash book တွေကိုဝင်လိုက်မယ်ဟုတ်ပြီနော်ဒါကောင်ကဒါဘယ်ဟာလဲဆိုတော့ဒါ cash ledger ပေါ့နော်အဲ့တော့ကျွန်တော်က cash book ကနေဘာကိုလမ်းခေါ်လိုက်မလဲဆိုတော့နော်ကျွန်တော်ဟိုဘက်က general ledger ကြီးကိုပဲလမ်းခေါ်လိုက်တော့မယ်အဲ့တော့ကျွန်တော်ကgeneral ledger ကိုလမ်းခေါ်မယ်အဲ့တော့ main database ကchannel ledger ကိုလမ်းခေါ်လိုက်မယ်နော်အဲ့တော့သူ့ကိုတော့ကျွန်တော်တစ်ခါတည်းပဲစောက်လိုက်မယ်နော်ဟုတ်ပြီပဲစောက်လိုက်ပြီအဲ့တော့ကျွန်တော်တို့ report ကတော့ရှင်းပါတယ်နော်ခုနရှေ့ပိုင်းမှာလုပ်ခဲ့တဲ့ပုံစံအတိုင်းပဲကျွန်တော်တို့ကနော် channel ledger report လုပ်တယ်လို့လုပ်လိုက်ရုံပဲအဲ့ဒါကြောင့်မို့လို့ကျွန်တော်ကဘယ်ထဲသွားမလဲ PyMod table တို့နော် new ခေါ်လိုက်မယ်ခေါ်ပြီးတော့ကျွန်တော်ဘာတွေထည့်မလဲ date တွေထည့်မယ် invoice တွေထည့်မယ် name တွေထည့်မယ်ဒါပါနော် main account ကတော့ကျွန်တော်က distraction နဲ့filter ထဲမှာထည့်မယ် debit ထည့်မယ် credit ထည့်မယ်ပြီးတော့မှဒီမှာ count ဆိုတဲ့ဟာတွေကို value fee ကိုနော်ချိန်လိုက်မယ် sum ဆိုပြီးတော့ချိန်မယ်အဲ့လိုပဲဒီကောင်ကိုလည်း value fee ကို sum ဆိုပြီးချိန်တစ်ခါတည်း format ပါချိန်လိုက်တော့မယ်နော်ဒီထဲကနေ counting လုပ်လိုက်မယ် symbol ကို none ထားမယ်နော်အဲ့ debit ကိုလည်း value fee ကိုချိန်လိုက်မယ်တစ်ခါတည်း number format ကိုချိန်မယ် counting ထားမယ် none ထားမယ်ဟုတ်ပြီအဲ့ဒါပြီးတော့ကျွန်တော်တို့ဘာလုပ်မလဲနော် design တွေနဲ့မှာ tabular form လုပ်မယ်ပြီးတော့ reveal label item လုပ်မယ်ပြီးတော့ do not show set total နော် grand total လည်းမသိချင်ဘူးအဲ့လိုလေးလုပ်မယ်ပြီးတော့ analysis ထဲက button လေးတွေဖယ်မယ်အဲ့ဒါပြီးတော့နော် right click လေးထောက်ပြီးတော့မှာ PyMod tab option လေးကိုကျွန်တော်ကပိတ်မယ်ဟုတ်ပြီနော်โอเคအဲ့မှာမကိုလိုချင်တဲ့နေထားကိုရအောင်ချိန်ပေါ့အမှာ distraction ကြံခဲ့ပြီနော်ဟုတ်ပြီဒီနေထားရပြီအဲ့တော့ကျွန်တော် grid line လေးတွေကျွန်တော်မသိချင်ဘူးအဲ့တော့ do တွေကနေမှာ grid line ဖယ်လိုက်မယ်ပြီးတော့ဒီ design တွေကနေမှာเนาะကျွန်တော်ချိန်တဲ့ဟာလေးကိုဒါလေးကိုချိန်လိုက်မယ်ဟုတ်ပြီဒီကောင်က cash book အတွက်เนาะကျွန်တော်တို့ကလုံးမှာဆိုတော့အဲ့တော့ဒီကောင်လေးကို in လို့ထားလိုက်မယ်ဒီကောင်ကို OUT အောက်ပေါ့เนาะin အောက်ဆိုပြီးတော့ထားလိုက်မယ်ပြီးတော့မှကျွန်တော်ကเนาะ insert လုပ်မယ်တိုးမယ်เนาะ insert လုပ်မယ်အဲ့ဒီမှာကျွန်တော်ကဘာတစ်ခါလဲထည့်မလဲဆိုတော့เนาะ design တွေကနေ analysis တွေကနေမှာ insert dialog လေးကိုခေါ်လိုက်မယ်ဒါကျွန်တော်တရချင်းလိုက်တည်လို့ရအောင်လို့เนาะပြီးတော့မှဒီမှာ month ဆိုတဲ့ဟာလေးကိုကျွန်တော်က day ချိန်ထားလိုက်မယ်เนาะဟုတ်ပြီအဲ့တော့ equal sum sum ဒီကောင် e ဘယ်လောက်လဲဆိုတော့ဒီကောင်ရ e6 เนาะ e6 ကစတယ် e6 is equal to e 1000ထိကျွန်တော်ကလောက်ထားလိုက်မယ်ပြီးတော့မှဒီဘက်မှာရွှေ့လိုက်မယ်ပြီးတော့ကျွန်တော်ဘာခေါ်မလဲ opening opening ရှိမယ် closing close ရှိမယ်ဒါငွေစရင်းအတွက်လုပ်တဲ့ဟာဟုတ်ပြီကျွန်တော် opening ခေါ်မယ် equal sum ifs sum is เนาะအဲ့တော့ဒီကောင်ကဘယ်မှာလဲဆိုတော့ဒီကောင် general ledger เนาะဒီကောင်ကြီး balance ခေါ်လဲအဲ့တော့ balance ကော်မာအဲ့တော့ဘာနဲ့တူရမှာလဲဆိုတော့ main account เนาะကော်မာဘယ်ဟာနဲ့လဲဆိုလို့ရှိရင်ကျွန်တော်တို့ဒီစစ်ကဒီကเนาะဒီနေရာ filter နေရာကော်မာအဲ့ဒါပြီးတော့เนาะ date အဲ့ဒီကောင်ကကော်မာဘာထွက်ရမှာလဲဆိုအဲ့ကောင်ကငယ်ရမှာเนาะညီလို့မရအောင်ငယ်မယ်တဲ့ကျွန်တော်ဘယ်နေ့တက်လဲဆိုလို့ရှိရင်ကျွန်တော်တို့ကဒီနေ့ date တက်ငယ်တဲ့ဟာဆိုပြီးတော့လိုက်မယ်ပြီးရင် enter လေးခေါ်လိုက်မယ်ပြီးတော့ close ရတော့ရှင်းပါเนาะ equal ပါလဲဆိုတော့ open about in minus
အောက်ဆိုပြီးတော့လောက်လိုက်မယ်ဟုတ်ပြီကျွန်တော်ဒီမှာ cast box လေးเนาะ cast ဒါ cast box cast တီးလို့ရမယ် ban တီးလို့ရမယ်เนาะအဲ့တော့ဒါပဲကျွန်တော် ban ကိုတီးကျင်တယ်ပေါ့အဲဒါဆိုရင် ban ဆိုရင်9သိန်းကျန်တယ်ပေါ့เนาะအဲ့လိုမှမဟုတ် cast ကိုတီးကျင်တယ်cast ကိုတီးကျင်တယ် okay အဲဒါဆိုရင်အခုလိုပုံစံရမယ်ပေါ့နော်ဒါ daily cast ဆိုတော့ပို့ပေါ့နော် DAILY daily CSA REBORD daily cast ဆိုတော့ပို့ဒီကောင်ကို Marcel လေးလုပ်လိုက်မယ်ဟုတ်ပြီကျွန်တော်တို့ဒီမှာဘာတစ်ခုရှိလဲဆိုတော့เนาะကျွန်တော်တို့ကထားပါတော့ဒီ cast box မှာကျွန်တော် transition တစ်ခုခုတွင်းလိုက်တယ်ပေါ့เนาะ transition တစ်ခုခုတွင်းလိုက်တယ်အဲ့တော့ထားပါတော့ကျွန်တော်ကเนาะဒီနေ့ date နဲ့ကျွန်တော်က internet transfer လုပ်မယ်เนาะထားပါတော့ဘန်ကနေမှကျွန်တော်ကဘယ်ကိုသွားမှာလဲဆိုတော့ petty cut ကို internet transfer လုပ်မယ်เนาะ PETTY petty ဆိုပြီးရိုက်လိုက်တာနဲ့ petty cut အနေအလေးနားမှာရောက်နေလိမ့်မယ်โอเคเนาะဒီ petty cut ကိုကျွန်တော် transfer လုပ်မယ် internet transfer အဲ့ TE ရအဲ့ဒီ internet TRANSFER เนาะ internet transfer sorry ဒါကကျွန်တော် site မှာနေဒါဆိုရင်ကျွန်တော်က cut out ရမှာเนาะ cut out ရမှာဆိုတော့ဒီဘက်ကမဟုတ်ဘူးအဲ့တော့ဒါအဝင်ပဲလုပ်လိုက်မယ်အဲ့တော့ထားပါတော့เนาะအဲ့တော့ဒီကောင်က 002 လောက်လိုက်မယ်เนาะနာမည်ကဘာတူလဲမသိဘူးအဲ့တော့ကျွန်တော်ကထားပါတော့3000ရတယ်ပေါ့အဲ့ဒါပြီးတော့ကျွန်တော်ကစေးလိုက်မယ်စေးပြီးတော့မှကျွန်တော် cast ledger เนาะ cast ledger ကိုကျွန်တော်က refresh တစ်ချက်လုပ်လိုက်မယ် okay ဒီမှာတော့ဝင်သွားပြီเนาะအဲ့တော့ rename လေးချိန်လိုက် CSA cast LED GE channel ledger ဒီကောင်ဘက်ကเนาะဒီကောင်က channel ledger rename GE and channel LED GE channel ledger အဲ့တော့ကျွန်တော်တို့ကဘယ်လိုထွက်လဲဆိုတော့ cast box ကနေเนาะဒီ cast ledger ကနေမှကျွန်တော်တို့ကဟို main database မှာရှိတဲ့ channel ledger ကိုတွန်သွားတယ်အဲ့ channel ledger ကနေမှကျွန်တော်ဒီ cast box ရဲ့ channel ledger ကိုတွန်လာတယ်เนาะအဲ့တော့ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ဒီမှာ cast က refresh update တွေလုပ်ပြီးရတယ်ကျွန်တော် report ကိုတန်းပြီးတော့ကြည့်လို့မရသေးဘူးเนาะ report ကိုတန်းပြီးတော့ကြည့်လို့မရသေးဘူးအဲ့ဒါတစ်ခုရှိတယ်เนาะအဲ့တော့ကျွန်တော်တို့ကဘာတစ်ခုလုပ်ပေးအောင်အဲ့တော့ဒီ main database ကနေမှ channel ledger တော့ refresh တစ်ချက်လုပ်ပေးရမှာပေါ့เนาะအဲ့တော့ main page channel ledger ကိုတစ်ချက်လုပ်ပေါ့เนาะ okay ဒီမှာ update လုပ်ပြီးဆိုမှသူက cast box မှာသွားပြီးတော့ channel ledger ကလည်းထပ်ပြီးတော့ update လုပ်လို့ရမယ် okay ဒါဆိုတော့ဒီမှာ update ထွက်သွားပြီအဲ့တော့ကျွန်တော်က main cast box ကိုလာမယ်လာပြီးမှဒီ channel ledger ကိုလာပြီး refresh တစ်ချက်လုပ် okay အဲ့ဒါပြီးတော့မှကျွန်တော်တို့ရဲ့ report ကိုကျွန်တော်က refresh တစ်ချက်ခောက်ကြည့်လိုက်မယ်ဟောကျွန်တော်ကခဏလေးဟိုဘက်က refresh လုပ်ပြီးเนาะ save ပေးရအောင်เนาะဒီ main data ပြ refresh လုပ်နေမရသေးဘူး refresh လုပ်ပြီးကျွန်တော်က save ပေးရမယ် okay အဲ့လို save ပေးပြီးတော့မှလည်းကျွန်တော်တို့ကရတယ်เนาะအဲ့တော့ထားပါတော့ဒီ cast box ကလည်းကျွန်တော် save လိုက်အောင်မယ်เนาะ save မယ် save ပြီးတော့မှ main data ပေးရနဲ့ refresh လုပ်မယ် okay ဒီမှာတိုးသွားပြီပြီးတော့သူက save ပေးမယ်ပြီးတော့မှကျွန်တော်တို့ဒီ cast box ရယ်เนาะဒီ channel ledger မှာ refresh လာလုပ်မယ်okay အခုကြမှာတိုးရအောင်မ save ဘဲနဲ့ refresh လုပ်ရင်လည်းမရဘူးเนาะ refresh လုပ်ပြီးကျွန်တော်တို့ save ပေးဖို့လိုတယ်ပြီးတော့မှကျွန်တော်ကဒီမှာလာပြီးတော့ refresh လုပ်လိုက်မယ် okay ခုန cast mode ban နဲ့ထွက်သွားတယ်เนาะ ban နဲ့ကိုဝင်သွားတယ်okay เนาะဒီမှာ3000 ban မှာလာဝင်သွားအဲ့လိုပုံစံအဲ့တော့ကျွန်တော်တို့က refresh လုပ်မယ်လုပ်ပြီး save မယ်ပေါ့เนาะသူကဘယ်လိုတော့မလဲဟို circular reference လို့ပုံစံထွက်တာပေါ့တစ်ခုနဲ့တစ်ခုကလဲနေတာပေါ့เนาะဘယ်လိုလဲဆိုတော့ဒါပါတော့ cast ကနေမှကျွန်တော်တို့က MAI ကို main ဝင်သွားတယ် main ကနေမှ cast ကိုတွန်းလာတယ်ပေါ့နော်အဲ့လိုပုံစံထွက်နေရနော်အဲ့ဒါလေးသတိထားပါဟုတ်ကဲ့အဲ့ဆိုရင်တော့ကျွန်တော်တို့ကဒီမှာဆိုရင် daily cast report လည်းပြီးသွားပြီအဲ့တော့ဒါလေးကိုနော် rename လေးချိန်လိုက်မယ် DAILY daily CSA REBORD daily cast reportဟုတ်ကဲ့ပါကျွန်တော်နောက်သင်ခန်းစာမှာပြန်လည်ဆုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်